မေလိုတွေကမဟုတ်ဘူးမြန်မေဆိုလို့ရှိရင်တွက်တယ်အဲ့လိုပေါ့နော်ဟိုအရှိကနေဥဆောင်မရရရှိအမေကကြောက်သွားအေးရလို့ပြောရမလဲငငယ်တွေကနေပြောလာတာပြောလာတာကကြတော့အကျင့်ကြီးလိုဖြစ်နေရဆိုတော့ဟိုပေါ့ကြည့်ယူကတော့တော်ခက်တယ်ငယ်တော့ရဲ့အချိန်မှာတော့နားမလည်ရလေးရှိရဲ့ဒါပေမဲ့သူ့တက်ရွယ်နဲ့သူ့အတူရောက်လာတဲ့အခါမှာကျတော့ဘယ်ရလုတ်တင်နဲ့မလုတ်တင်ဘူးဆိုတော့အတက်ရွယ်ပိုင်းခြားရဆုံးဖြတ်ပေးသွားတာပါပဲတက်ရွယ်ကလည်းမငယ်တော့ဘူးပေါ့နော်ဆွဲချိန်မှာကတော့မောင်တစ်ခုလုံနိုင်လဲအများကြီးမဟုတ်ဘူးမောင်ငယ်ရွယ်မှုနဲ့မောင်လုံးလုံနိုင်လဲ၄၅၆နှစ်ပေါ့အဲ့ချိန်တွင်မှာတက်တမကိုစွမ်းညံစွမ်းရှိသမျှအကောင်းဆုံးလုပ်မယ်လို့ပဲစဉ်းစားထားပါတယ်ဟုတ်အကုန်လုံးကတော့တောင်းတနေရာကနေပြီးတော့တနိုင်တလောက်ကတော့ sporting ပေးကြပါတယ်အမေဆိုလို့ရှင်လဲသူကအဲ့လိုအရှိမထွက်ဘူးသူလူတွေနဲ့ဟိုဆိုလို့ရှင်အဲ့လိုအမြမေလူတွေကမဟုတ်ဘူးအမြမေဆိုလို့ရှင်တွက်တယ်အဲ့လိုပေါ့နော်ဟိုအရှိကနေပြီးဥဆောင်မရရှိအမေကကြောက်တော့သူကအေးရယ်ဒါပေမဲ့တာသမီးကိုကြတော့ဟိုအဲ့လို shooting ကိုသူလွတ်လိုက်ဖို့ကြာလဲသူစိတ်မချပြန်အဲ့ရင်တော့ဆိုသူမနဲ့လိုက်တယ်အခုဆိုတမောင်းနောက်ကိုသူတကားကသူလိုက်တယ်အဲ့လိုပေါ့မောင်လေးဆိုလို့ရှင်လဲသူကာမဝီလိုက်ပို့ပေးရယ်အမဆိုလို့ရှင်လဲသူ appreciate လုပ်တယ်သူဘာပဲလုပ်နေလုပ်နေစူးစားတည်ရမလားသူများရအောင်လုပ်နေတာငါ့ညီမလေးကိုငါဖြစ်စေချင်တယ်ဆိုတော့ဟိုသူ့နေရာကနေပြီးတော့လဲဝင်ပြီးကိုချင်းစားရယ်ဒီနုပညာလောကမှာတချို့ချို့မောင်နှမရရှိနေတဲ့အလောင်ညီမရရှိနေတဲ့နေရာကိုသူဖြစ်စေချင်တယ်ပေါ့နော်ဒါကတော့ကို့အတိုင်းထားလေးနဲ့ကို့တိုင်းတာတာပါသူ့ညီမလေးကိုသူဖြစ်စေချင်တယ်သူအမြင်ဆုံးကိုရောက်စေချင်တယ်ဆိုတော့အကုန်လုံးကတော့တက်နိုင်တဲ့ဘက်ကနေပြီးတော့ scoring wine ပေးကြရယ်ပေါ့နော်ဒါစူးစားမှာတမောက်ပိုင်းဖြစ်သွားတဲ့အတွက်ကြောင့်မို့လို့အဲ့မှာတော့ဟိုကိုယ့်စီမှာရှိရဲ့ကိုယ်စွမ်းဉာဏ်စွမ်းရှိသမျှတော့ဟိုစိုက်ထုတ်ပြီးတော့ကြိုးစားနေပါရဲ့ဟုတ်အဓိကတော့တူတယ်ဆိုတာဒါဟိုပေါ့တော်တော်များများပြောကြတာပေါ့အဲ့တူချင်းမတူချင်းပုံမှာကြတော့အဲ့လိုမျိုးဟိုဘာမှတော့ဟိုဟန်ဖြစ်ပါဘူးပေါ့နော်ဒါပေမဲ့နှစ်အောင်လုံးအတွက်ကအမအတွက်လည်းသူသိရဲစကားပြောတာမြင်နေဆိုတာမကောင်းတယ်မောက်အတွက်လည်းသိရဲပေါ့နော်ဒါပေမဲ့ဘယ်လိုပြောရမလဲငငယ်လေးကနေပြောလာတာပြောလာတာကြတော့အကျင့်ကြီးလိုဖြစ်နေရဆိုတော့ဟိုပေါ့ကြည့်ယူရတော့တော်တော်ခက်တယ်အဲ့တက်နိုင်ဆုံးတော့ဒီကားရဲ့ဒီမှာတော့ထိန်းရတာပေါ့ဆိုတော့ကိုကစကားပြောမြင်တဲ့ပုံမှာလောတဲ့ပုံမှာအဲ့တော့တစ်ဖက်ကဟိုဓာတ်ရိုက်နေရဖြစ်တဲ့အတွက်ကြောင့်မလို့ဒီထဲမှာကျတော့ရိုက်နေတော့ကတော့အဲ့လိုဟွာဖြစ်တာပေါ့ဒါပေမဲ့ထွက်လာတဲ့အခါကျဘာပြောလိုက်မှမသိဘူးဆိုတော့အဲ့လိုလုံးလို့မရဘူးပေါ့နော်ကိုကတယုတ်ဆောင်လုပ်ချင်တာဆိုတော့တယုတ်ဆောင်ကိုင်းတာနဲ့ပြည်ပြောင်းတော့လုပ်ကြတာပေါ့ဟုတ်ဒါအသက်ရွယ်တစ်ခုရောက်လာလို့ရှင်တော့သူကသူစကားပြောတာပဲပေါ့နော်အရာအလုံးကဘယ်ရလုံးတင်နေဘယ်ရမလုံးတင်ဘူးဆိုတာကငယ်တော့ရဲ့အချိန်မှာတော့နားမလည်ရလေးရှိရဲ့ဒါပေမဲ့သူ့တက်ရွယ်နဲ့သူ့အတူရောက်လာတဲ့အခါမှာကျတော့ဘယ်ရလုတ်တင်နဲ့မလုတ်တင်ဘူးဆိုတာအတက်ရွယ်ပိုင်းခြားရဆုံးဖြတ်ပေးသွားတာပါပဲဟုတ်အာဟိုပြောမယ်အတိုက်ခိုက်တီးပါရဆွာတော့လေမောင်တို့ဒါငယ်ငယ်တည်းကဒီလူပညာလောကရဲ့မဝင်ငယ်တည်းကဒါကိုရီဆိုလို့ရှိရင်ငယ်ဘဝအဆင်အဆင်အများကြီးဖြတ်တန်းခဲ့ရအဆင်နေဆင်နေအများကြီးကြော်ခဲ့ရဖြစ်တဲ့အတွက်ကြောင့်မလို့ကိုနဲ့ထက်တူလိုက်နိုင်တဲ့သူရှိမယ်ကိုနဲ့ကြံခဲ့တဲ့သူရှိမယ်အပေါ်မှာကိုပေါ်လိုရဲ့သူတွေရှိမယ်မလိုရဲ့သူတွေရှိမယ်အဲ့ပေါ်မှာကိုပြောတဲ့ဟိုဝါရီကတော့အများကြီးပေါ့ဒါပေမဲ့အဲ့ဟာအတိုင်းကိုလိုက်ယူဆိုင်နေတယ်။တမောင်ဒီနေရာရောက်မလာဘူးပေါ့နော်။အဲတမောင်ဒီနေရာကဘာမှမဟုတ်ဘူးဆိုပေမဲ့တမောင်ဒီနေရာရောက်ဖို့အတွက်ကိုအများကြီးစူးစမ်းခဲ့ရတာပေါ့နော်။ဆိုတော့ဟိုဒါကတော့ချစ်တဲ့သူကတော့အကောင်းပြောမယ်။ဟိုပေါ့နော်။မချစ်တဲ့သူကတော့ဟိုဘယ်လိုပြောရမလဲ။ကိုယ်မကောင်းတဲ့ဘက်ကိုပဲပြောမယ်ဆိုတော့ဒါအတွက်ကတမောင်တော့မမှုတော့ပါဘူး။အရေကုန်လည်းလဲထူနေပါလေ။ဟုတ်။မောင်အခုအချိန်မှာရောအခြေရောတမောင်အခြေရောအေးဆေးပါပဲ။အဲ့လိုဘာမှဟိုအခြေအနေပတ်သက်ပြီးတော့ထွေထူးလည်းပြောစရာမရှိဘူးအခုချိန်မှာတော့အလုပ်ကိုပဲအယုံဆိုင်နေသူတစ်ဖြစ်မှခုနပြောသလိုပေါ့မောက်တက်ရွယ်ကလည်းမငယ်တော့ဘူးပေါ့နော်ဆွဲချိန်မှာကတော့မောင်တစ်ခုလုံနိုင်လဲအများကြီးမဟုတ်ဘူးမောက်ငယ်ရွယ်မှုနဲ့မောင်လုံးလုံနိုင်လဲ၄၅၆နှစ်ပေါ့အဲ့ချိန်တွင်မှာတသမောင်ကိုစွမ်းဉာဏ်ရှိသမျှအကောင်းဆုံးလုပ်မယ်လို့ပဲစဉ်းစားထားပါတယ်ဟုတ်ရှိရဲဒါပေမဲ့အခုချိန်မှာတော့ဒီကိုက်ရိုက်တွေကိုပဲစက်တွေဖက်ပြီးတော့ကိုလှုပ်ချင်တဲ့စိတ်ကဒီဘက်ကိုပဲအာတန်နေတော့ဒီဘက်ကိုပဲပို့ပြီးတော့အယုံဆိုင်ဖြစ်နေအခုဆိုဒီကားမှာဆိုလဲတသမောင်လုံးကမဲ့အရာကြီးကအများကြီးမောက်တက်ခက်ခဲအများကြီးဆိုတော့အများကြီးခုတည်းကပြင်ဆင်နေတာပေါ့ဟုတ်အခုပေါ့နော်အခုဒီဇလန်တွဲလေးပဝါပဝါတနခါပေါ့နော်အဲ့ကမှတသမောင်အတွက်ကဒီ ID နဲ့ပတ်သက်ပြီးတော့ပေါ့နော်လှုပ်ဆောင်ရမယ်လှုပ်ဆောင်ချက်တွေလည်းအများကြီးရှိရတဲ့ကြောင့်မို့လို့အခုတော့ဒီကားထဲမှာပဲစိတ်ညစ်ထားပါတယ်ဒီကားလေးလွှင့်တဲ့ခါကြလို့ရှင်တယ်သမောင်တို့လူပညာကြီးကိုမောင်မကြီးအားလုံးအားပေးကြပါအောင်လို့ပြောချင်ပါတယ်